ဒီနေ့ကျွန်တော်တို့ဆက်ထဲမှာ36ဆောင်းဝင်တော့ပါပြီ။ပြီးရင်အင်ဂျာတာမင်္ဂလာတဲ့ဗီဒီယိုကိုကျွန်တော်တက်စ်ကပ်ပြီးဆက်ပါမယ်။ အဆုံးရှိ YouTube channel ကနေကြိုဆိုပါရစေ။ဒီ video လေးရဲ့ဘဲဘက်အောင်နာမှာရှိတဲ့အနီရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် video တွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။magnetic B expression ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အားလေးကြီးကအကြောင်းပါတယ်ဒုတိယတစ်ချက်ကအော်ဗီတာနေနဲ့စပင်ကောလံမဟုတ်တဲ့အတွက်ကြောင့်ကျွန်တော်ကဖတ်ကွန်တမ်နေရှင်ရှိပါဘူးကလိုးစ်တိုက်ခဲမယ်တဲ့ကျွန်တော်အားလေးထွက်မှာပါအခုကျွန်တော်ပြီးပါပါပြီစပေးလိုက်ပါပြီဒီကောအင်စတောလေးရှင်းလုပ်ပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော် run ဟုတ်ပါပြီအခုစရမ်းပါတော့မယ်ဆက်စားရတဲ့အချိန်မှာကျွန်တော်တို့ဥစားပြီးတော့35မိနစ်နေကျွန်တော်ဖြည့်ဆက်ပါမယ်အားနဲ့အဲ့ဒါကြောင့်ကျွန်တော် high throughput မှာကျွန်တော် automatic extractor ကြီးကျွန်တော်တို့အရန်အောင်သုံးပါမယ်ကျွန်တော် pipette တွေလည်း save လုပ်တာပြီးသားဖြစ်ပါတယ် pipette တစ်ပေါက်ရဲ့တန်ဖိုးကအနည်းဆုံးတစ်ပေါက်ဝယ်2000မှာရှိပါတယ် ဒီလိုရင်ဆက်ကြပါအင်ဂျင်နီယာနဲ့မဂနက်တစ်ပီးနဲ့ကျွန်တော်ဆက်မယ်ပါကျွန်တော်စပြီးတော့ဟိုကွန်ပျူတာနိုက်ပေါ့နော်ဖွင့်နေပါပြီအဲ့ဒါမဂနက်တစ်ပီးကနေပြီးတော့အာအာနီယာနေချပ်နဲ့လာပေါင်းမယ်ဘိုင်းလုံးမယ်ဝက်လုံးမယ်ပြီးရူးချက်လုံးမယ်ပြီးအာနီဖတ်ပါမယ်အဲ့တော့ကျွန်တော်နိုင်ဘက်မှာ32ခုရတဲ့အတွက်ကြောင့်ကျွန်တော်ကဟို ดูยาวกว่าอายุยาวอีกสักหน่อยပါတယ်ပင်ကွန်လန်နဲ့လုပ်မယ်ဆိုရင်ကျွန်တော်အနည်းဆုံးကျွန်တော်တနိုင်ခွဲကြပါတယ်30နှစ်ခုဆံပဲ30နှစ်ခုဘယ်လိုလဲကျွန်တော် high throughput ရည်စွယ်ရည်ရွယ်ပြီးတော့ကျွန်တော်30နှစ်ခုဆက်တလုံးရယ် တော့ဒီမှာဆက်လုံးရှိပါတယ်အဲ့တော့ကျွန်တော်အိတ်ဆက်ရှင်များများလုပ်နိုင်လေကျွန်တော်တို့အတွက်လူနာတွေကိုကျွန်တော်တို့များများဆက်ပေးနိုင်နေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်